အခုသင်မဲ့သင်ခန်းစာကတော့ဗနိုင်းဆိုင်ထဲမှာစာတွေဒီဇိုင်းတွေရေးဆွဲတဲ့သင်ခန်းစာဖြစ်ပါတယ်။ဒီသင်ခန်းစာမှာတော့3ပေ5ပေအရွယ်စာဒီဇိုင်းတစ်ခုကိုပြုလုပ်ပြပါမယ်။ဒါကြောင့်မလို့အရင်ဦးဆုံး file ထဲမှာရှိနေတဲ့ new ကိုနှိပ်ပါ။3ပေ5ပေ size ပြုလုပ်မဲ့အတွက်ကြောင့်မလို့3ပေဆိုတော့လက်မနဲ့တွက်မယ်ဆိုလို့ရှိရင်36လက်မဖြစ်ပါတယ်။5ပေဆိုတဲ့အတွက်ကြောင့်မလို့လက်မနဲ့တွက်မယ်ဆိုလို့ရှိရင်လက်မ60ဖြစ်ပါတယ်။သူ့မှာလည်းအင်းချက်တွေပဲရွေးပေးထားပါမယ်။ဗနိုင်းဖြစ်တဲ့အတွက်ကြောင့်မလို့ resolution မှာတော့100ပဲထားပေးပါဒီမှာတော့ puzzle အင်းချက်ကိုပဲရွေးထားမှာဖြစ်ပါတယ်ကာလာမှုမှာကတော့ဗနိုင်းဖြစ်တဲ့အတွက်ကြောင့်မလို့ကာလာမှုမှာ CMYK ကာလာကိုထားပေးပါမယ် width မှာ36လက်မှာ height မှာ60လက်မှာ resolution မှာ100 puzzle အင်းချက်ကာလာမှုမှာ CMYK 8 base ကိုထားပြီးသွားပြီဆိုရင်တော့ OK ကိုနှိပ်ပါမယ်ဒါဆိုရင်တော့3ပေ5ပေအရွယ်စာရွက်တွေရပါပြီအရင်ဦးဆုံးလိုအပ်တဲ့စာတွေကိုတူးပေါက်မှာရှိနေတဲ့ type 2ကိုယူပြီးတော့စာရိုက်ပါမယ် type 2ကိုယူတဲ့နေရာမှာတခြားတူးတွေကိုယူတာထက်အနည်းငယ်ကြာတတ်ပါတယ် type 2ကိုရတဲ့အခါမှာတော့ horizontal type 2ကိုရွေးပေးပါမယ်လိုအပ်တဲ့စာလုံးဖောင်ကိုတော့ဒီပေါ်မှာလာပြီးတော့ရွေးပေးပါစလုံးရွယ်စာကိုတော့ဒီမှာလာပြီးရွေးပေးရမှာဖြစ်ပါတယ်စလုံးရဲ့ကာလာကိုကာလာ box မှာတစ်ချက်နှိပ်ပါလိုချင်တဲ့စလုံးကာလာကိုရွေးပေးပါမယ် OK ကိုနှိပ်ပါမယ်အရင်ဦးဆုံးစာရွက်ရဲ့အပေါ်လေးမှာဗုဒ္ဓံဓမ္မံတန်ငံကိုအရင်ဦးဆုံးရိုက်ပါမယ်ကလေးတစ်ချက်နှိပ်ပါမယ်စလုံးဖောက်ကို150လောက်ထားပေးထားတာဖြစ်ပါတယ်ဗုဒ္ဓံကိုရေးပါမယ်ဗုဒ္ဓံကိုရွေးပြီးသွားတဲ့အခါမှာအမှန်ချက်လိုက်ပါနေရာကိုရွှေ့ချင်တယ်ဆိုရင်တော့မုတူလေးနဲ့ရွှေ့ပေးပါနောက်တစ်ခုကိုရွေးဖို့အတွက် keyboard ကနေ order ရဲ့ control ရဲ့ကိုဖိထားပါ control နဲ့ order ကိုဖိပြီးသွားပြီဆိုရင်တော့ဗုဒ္ဓံနေရာကနေပြီးတော့ mouse နဲ့ဖိဆွဲပါ8ကိုလည်းဖိထားပေးပါအလယ်နေရာလောက်ကိုရွှေ့ပေးပါအလယ်နေရာကိုရောက်ပြီဆိုရင်တော့ horizontal type 2ကိုပြန်ရွေးပါကလစ်တစ်ချက်နှိပ်ပါမယ်keyboard မှာရှိနေတဲ့ control A ကိုနှိပ်ပါဓမ္မံကိုရိုက်မှာဖြစ်ပါတယ်ရပြီဆိုရင်တော့အမှန်ချစ်ပေးပါဒီစာကိုအလဲကောင်ကွက်တိရောက်ချင်တယ်ဆိုရင်တော့ select ထဲမှာရှိနေတဲ့ all ကိုနှိပ်ပေးပါနေရာထဲမှာရှိနေတဲ့ layer alignment ထဲမှာရှိနေတဲ့ horizontal center ကိုနှိပ်ပေးလိုက်ပါ selection ဖြောက်မယ်ဆိုရင် keyboard မှာရှိနေတဲ့ control D ကိုနှိပ်ပါဒီမှာလဲပထမတစ်ခေါက်ကလိုပဲ control ရဲ့ order ရဲ့8ကယ်ကိုဖိပြီးတော့စလုံးရဲ့အပေါ်တက်ကနေပြီးတော့ဘေးကိုဖိဆွဲပေးပါလိုချင်တဲ့နေရာရောက်ပြီဆိုရင်တော့ mouse ကိုလွှတ်လိုက်ပါ horizontal type 2ကိုယူပါမယ်စလုံးရဲ့အလဲကောင်လေးမှာကလစ်တစ်ချက်နှိပ်ပါမယ် control A ကိုနှိပ်ပါမယ်တန်ကန်ကိုရိုက်ပါမယ်အမှန်ချစ်ပါမယ်နောက်ထပ်ခေါင်းစဉ်ကိုရိုက်မယ်ဆိုရင်တော့အောက်မှာ cursor တစ်ချက်နှိပ်ပါလိုအပ်တဲ့ခေါင်းစဉ်ကိုရိုက်ပေးပါအမှန်ချစ်ပေးပါမယ်ဒီပုံလေးကိုဒီစာလေးကိုထပ်ပြီးတော့စလုံးဖောင်ချင်းကျင်တယ်ဆိုလို့ရှိရင်တော့ဒီပေါ်မှာ i ပုံစံလေးပေါ်လာရင်တစ်ချက်နှိပ်လိုက်ပါဒီမှာဆက်လက်တွေအားလုံးဝင်သွားပြီဆိုရင်တော့ keyboard ကနေပြီးတော့ down arrow နဲ့ဆင်းပေးပါလိုချင်တဲ့စလုံးပုံစံမရမချင်းဆင်းပေးပါမယ်ဒါကတော့စလုံးဖောင်တွေကိုမိမိဆက်ထဲကိုထည့်ထားမှရမှာပါလိုချင်တဲ့စလုံးပုံစံရပြီဆိုရင်တော့ enter ကိုနှိပ်လိုက်ပါမယ် name block မှာပါတဲ့ enter ကိုနှိပ်ပေးပါသူ့ကိုစလုံးအသေးကြီးလိုချင်တယ်ဆိုရင်တော့မူတူကိုယူပါမယ်အထက်မှာရှိနေတဲ့ free transform ကိုနှိပ်ပေးပါ keyboard ကနေ order 8ကိုကိုင်ပြီးတော့ mouse နဲ့ဖိပြီးတော့ဆွဲပေးပါအလဲကောင်ကိုရွှေ့ချင်တယ်ဆိုရင်တော့ဖိပြီးတော့ရွှေ့ပေးပါစလုံးကိုအနှဲငယ်ရှည်ချင်တယ်ဆိုရင်အပေါ်လေးကနေဖိဆွဲပေးပါဘေးကိုကားချင်တယ်ဆိုရင်ဒီဘေးနားကနေဆွဲပေးပါမယ်မူရင်းပုံစံမပြတ်ဘဲနဲ့ရွှေ့ချင်တဲ့ကြီးချင်တယ်ဆိုလို့ရှိရင်တော့ keyboard ကနေ order 8ကိုဖိထားပြီးတော့ကြီးပေးပါလိုအပ်တဲ့စလုံးရဲ့အရွယ်အစားရပြီဆိုရင်တော့အမှန်ချစ်ပေးပါ
ဒီစလုံးကိုစာရွက်ရဲ့အလဲကောင်ကိုကွက်တိကျအောင်လို့စလက်ထဲမှာရှိနေတဲ့ all ကိုနှိပ်ပါမယ်နေရာထဲမှာရှိနေတဲ့ alignment ထဲမှာရှိနေတဲ့ horizontal center ကိုနှိပ်ပါမယ် selection ဖြောင်းမယ်ဆိုရင်တော့ keyboard ကနေ control D ကိုနှိပ်ပေးပါဒီစလုံးပုံစံလေးကိုအယောင်လေးတွေထည့်ခြင်းနဲ့ဖောင်းကြွလေးတွေထည့်ခြင်းနဲ့ဆိုရင်တော့ layer style ကိုသုံးပါမယ် layer style ထဲမှာရှိနေတဲ့ color over လေးမှာလိုချင်တဲ့ color ကိုရွေးပေးပါမယ်အခုဆိုရင် color box မှာ color box က2မျိုးပေးပါတယ်ဒီပေါ်မှာဆိုလို့ရှိရင်တော့သူက CMYK မှာမရတဲ့အယောင်လေးတွေကိုဂမ်းမတ်ဝန်နေနဲ့ပြတာဖြစ်ပါတယ်ဒီရောက်ကတော့ RGB color နဲ့ရတဲ့အယောင်လေးတွေဖြစ်ပါတယ်မိမိကအနီရောင်ဆိုတော့ကိုလိုချင်ပေမဲ့ဒီမှာဂမ်းမတ်ဝန်နေနဲ့ပြတဲ့အယောင်လေးပဲရမှာဖြစ်ပါတယ်တကယ်လို့ဒီမှာအစိမ်းရောင်တွေဆိုရင်သိတာပါတယ်အစိမ်းရောင်တော့ကတော့ RGB color မှာဆိုရင်တော့ရပါတယ်ဒီ CMYK color မှာဆိုရင်တော့အပေါ်မှာဂမ်းမတ်ဝန်နေနဲ့ပြထားတဲ့ color ပဲရမှာဖြစ်ပါတယ်အခုကတော့အနီရောင်တောက်လေးကိုပဲရွေးပါမယ် OK ပေးပါမယ် OK ပေးပါမယ်တကယ်လို့ဖောင်းစောထည့်ခြင်းသေးတယ်ဆိုရင်တော့ဒီမှာရှိနေတဲ့ ambush မှာတစ်ချက်နှိပ်လိုက်ပါလိုအပ်တဲ့ဖောင်းကြလေးတွေကိုဒီဘက်မှာလာပြီးတော့ကစားပေးရမှာဖြစ်ပါတယ်နောက်ခံအရေးထည့်ခြင်းသေးတယ်ဆိုရင်တော့ draw shadow မှာထည့်ပေးပါဖိပြီးတော့ draw shadow ကိုထုတ်ပေးမယ်ဆိုရင်လည်းရပါတယ်ဒီဟာလေးကိုဘေးနားမှာမြင်းထပ်ပြီးတော့ stroke ပတ်ချင်တယ်ဆိုရင်တော့ stroke ကိုရွေးပေးပါ stroke မှာကြိုက်တဲ့ color ရွေးပြီးတော့ stroke ရဲ့အရွယ်အစားကိုစိုက်မှလာပြင်လို့ရပါတယ် OK ပေးပါမယ်အခုဒီမှာဒီသားထဲမှာ logo လေးထည့်ချင်တယ်ဆိုရင်တော့အရင်ဦးဆုံးထည့်ချင်တဲ့ logo ဖိုင်လေးကိုဖွင့်ပေးရမှာဖြစ်ပါတယ်ဒီသင်ခန်းစာအတွက်ကိုတော့ CD ချက်ထဲမှာ lesson 17ထဲမှာထည့်ပေးထားပါတယ် A4 ထဲမှာထည့်ပေးထားပါတယ်အခုဆိုရင်ဒီသင်ခန်းနဲ့ကမ္ဘာလုံးပုံစံကိုပထမမိမိယူခဲ့တဲ့3ပေ5ပေစာရွက်ထဲကိုထည့်ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ mouse နဲ့ဖိပြီးတော့ဒီဘက်ထဲကိုဆွဲပြီးတော့ထည့်ပေးပါမယ်သင်ခန်းပုံစံကိုဆွဲပြီးထည့်ပြီးသွားပြီဆိုတော့ ਨੇ သင်ခန်းဖိုင်လေးကိုပိတ်ထားပေးပါဒီသင်ခန်းရဲ့အရွယ်အစားအသေးကြီးကိုလိုချင်တယ်ဆိုရင်တော့ edit မှာရှိနေတဲ့ free transform ကိုနှိပ်ပေးပါမယ် keyboard ကနေ aura 8ကိုနှိပ်ပေးပါဒေါင်လေးတောင်းကနေပြီးတော့အချုံချဲလုပ်ပါမယ် OK နှိပ်ပါမယ်သင်္ကတ်ကိုအလဲကောင်တက်တက်ကြဖို့အတွက် select ထဲမှာရှိနေတဲ့ all ကိုနှိပ်ပါနေရာထဲမှာရှိနေတဲ့ alignment ထဲမှာရှိနေတဲ့ horizontal center ကိုနှိပ်ပေးပါမယ်လိုအပ်တဲ့စာတွေကိုအောက်မှာထပ်ပြီးတော့ရိုက်ပါမယ်စာရိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့တူးပေါက်မှာရှိနေတဲ့ horizontal type 2ကိုရွေးပေးပါမယ်ကလေးတစ်ချက်နှိပ်ပါမယ်စာရိုက်ပါမယ်စာရိုက်ပြီးသွားပြီဆိုရင်တော့အမှန်ချစ်ပေးပါမယ်စလုံးရဲ့ရွယ်စားပုံစံတွေကိုပြင်ကျင်နေဆိုရင်တော့ဒီပေါ်မှာလာပြီးတော့ i ပုံစံလေးပေါ်ရင်တစ်ချက်နှိပ်ပါ down arrow နဲ့ဆင်းပါမယ်လိုချင်တဲ့စလုံးဖောက်မရမချင်း down arrow နဲ့ဆင်းပေးပါရပြီဆိုရင်တော့ name block ဘေးနားမှာရှိနေတဲ့ anna လေးကိုခောက်ပေးပါစလုံးရဲ့ရွယ်စားကိုပြင်မယ်ဆိုရင် keyboard မှာတူးပေါက်မှာရှိနေတဲ့ move tool လေးကိုရွေးပါedit မှာရှိနေတဲ့ free transform ကိုနှိပ်ပါမယ် keyboard ကနေ aura 8ကိုဖိပြီးတော့ site ကိုဖိပြီးတော့ကြီးပြီးလို့ရပါပြီလိုချင်တဲ့နေရာလေးကိုအလဲကောင်လေးကနေပြီးတော့ဖိပြီးတော့ရွှေ့ပေးပါဒီအမှန်သားလေးကိုသွားပြီးတော့မရွှေ့မိရင်ရပါပြီကျန်တဲ့နေရာမှာလွတ်တဲ့နေရာကနေပြီးတော့ဖိပြီးတော့ရွှေ့ပေးရမှာဖြစ်ပါတယ်အမှန်ချစ်ပါမယ်ဒီစာကိုအလဲပို့ကျင်တယ်ဆိုရင်လည်းပထမနည်းတိုင်းပါပဲ select ပေးပါမယ်နေရာတွေက alignment to selection တွေကနေ horizontal center ကိုပေးပါမယ်selection ဖြောင်းမယ်ဆိုရင် keyboard ကနေ control D ကိုနှိပ်ပါသူ့ကိုလည်းလိုအပ်တဲ့ color တွေကိုဒီအောက်မှာလာပြီးတော့ fx က color over လေးကနေလာထည့်လို့ရပါတယ်ဒီထက်ကနေပြီးတော့မိမိလိုချင်တဲ့ color လေးကိုရွေးပေးပါမယ် stroke ကိုချင်တယ်ဆိုရင်တော့ stroke မှာခုတ်ပေးပါမယ် stroke ကိုနှိပ်လိုက်ပါdraw shadow ထည့်ချင်တယ်ဆိုရင်တော့ draw shadow ကိုနှိပ်ပြီးတော့ဒီမှာလာပြီးတော့ထည့်ပြီးလို့ရပါတယ်ကြိုက်ပြီဆိုရင်တော့ OK ကိုနှိပ်ပါမယ်
နောက်ထပ်လိုအပ်တဲ့စာတွေကို horizontal type view ကိုယူပါမယ်ကလစ်တစ်ချက်နှိပ်ပြီးတော့စာစပြီးတော့ရိုက်ပါမယ်အမှန်ချစ်ပါမယ်စာတွေကိုနေရာရွှေ့ကျင်တယ်ဆိုရင်တော့ select ထဲက all ကိုနှိပ်ပြီးတော့နေရာထဲမှာရှိနေတဲ့ alignment to selection နဲ့ horizontal center ကိုနှိပ်ပေးပါဆိုက်ရဲ့အသေးကြီးကိုလိုချင်တယ်ဆိုရင်တော့ move to ကိုယူပါမယ် selection ဖြောက်ချင်ရင်တော့ keyboard က control D ကိုနှိပ်ပါ move to ကိုယူပြီးတော့ control T ကိုနှိပ်ပါ control shift ကိုဖိထားပြီးတော့ down လေးတောင်းကနေပြီးတော့အချုံချက်လုပ်ပေးပါအခုဒီမှာဒီနောက်ခံမှာမိုးပြလေးတွေထည့်ကျင်တယ်ဆိုရင်ဥပမာတိမ်ပုံသဏ္ဍာန်လေးတွေထည့်ကျင်တယ်ဆိုရင်တိမ်ပုံသဏ္ဍာန်လေးဖိုင်ကိုအရင်ဦးဆုံးဖွင့်ပေးရမှာဖြစ်ပါတယ်ဒီသင်ခန်းစာကိုလည်း A4 ထဲမှာထည့်ပေးထားပါတယ် BG ကိုဖွင့်လိုက်ပါပုံနှစ်ခုကိုမြင်ရတဲ့အနေထားရအောင်ဆွဲပြီးတော့ရွှေ့ပေးရမှာဖြစ်ပါတယ်ပြီးသွားတဲ့အခါမှာတူးပေါက်မှာရှိနေတဲ့မူတူကိုယူပေးပါဒီတိမ်ပုံသဏ္ဍာန်ပေါ်မှာတစ်ချက်နှိပ်ပါ mouse နဲ့ဖိပြီးတော့ဒီစာရွက်ပနိုင်းထဲကိုဆွဲပြီးတော့ရွှေ့ပေးပါရောက်သွားပြီဆိုတာနဲ့ဒီ file လေးကိုပိတ်လိုက်ပါအခုဒီ background လေးကိုlayer တွေအားလုံးရဲ့အောက်ဆုံးကိုရွှေ့ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ background layer ကိုတစ်ချက်နှိပ်ပါ layer ထဲမှာရှိနေတဲ့ alignment ထဲမှာရှိနေတဲ့ send to back ကိုနှိပ်လိုက်ပါဒါဆိုရင်အားလုံးရဲ့အောက်ကိုရောက်သွားပါပြီသူ့ရဲ့အသေးကြီးကိုယူမယ်ဆိုရင် keyboard မှာရှိနေတဲ့ control T ကိုနှိပ်ပြီးတော့ keyboard က order shift ကိုဖိထားပြီးတော့ down လေးတောင်းကနေအချုံချက်လုပ်ပေးလို့ရပါပြီအခုဆိုရင်ဒီဘေးနားမှာရှိနေတဲ့အဖြူသားတွေကိုဖျက်ချင်တယ်ဆိုရင်အရင်ဦးဆုံးသိမ်းငှက် layer ကိုပြန်သွားပေးပါသိမ်းငှက် layer ကိုရောက်ပြီဆိုရင်တော့ magic 1 2ကိုနှိပ်ပေးပါ magic 1 2နဲ့ဘေးနားမှာရှိနေတဲ့အဖြူလေးတွေကိုလိုက်ပြီးတော့ဆက်လက်ပေးရမှာဖြစ်ပါတယ်အဲ့ဒီခါမှာဒီမှာရှိနေတဲ့ coordinate မှာအမှတ်ထည့်ပေးထားရမှာဖြစ်ပါတယ်တခြားနေရာတွေလိုအပ်သေးတယ်ဆိုရင်တော့ shift နဲ့ဖိပြီးတော့ selection လုပ်ပေးပါအခုဒီမှာသိမ်းငှက်ရဲ့ခေါင်းမှာပါသွားတယ်ဆိုရင်တော့ဒီခေါင်းကိုပြန်ပြီးတော့ဖြတ်ထုတ်ရပါမယ် polygon lasso tool ကိုယူပေးပါဒီမှာရှိနေတဲ့ subtract from selection ကိုနှိပ်ပေးပါ subtract from selection နဲ့ဒီမှာကိုဖြတ်ထုတ်လိုက်ချင်တဲ့နေရာလေးတွေကို select ပေးပေးပါ mouse နဲ့ဖိပြီးတော့ select ပေးပေးပါမယ်ဒါဆိုရင်တော့ delete နဲ့ဖြတ်လို့ရပါပြီ delete နဲ့ဖြတ်ပါမယ် delete နဲ့3ချက်4ချက်လောက်ဖြတ်ပေးပါမယ်ပြီးတဲ့အခါမှာတော့ keyboard ကနေပြီးတော့ control D နဲ့ selection ဖြောက်ပေးပါလိုနေသေးတဲ့အဖြူသားလေးတွေကိုဒီမှာရှိနေတဲ့ magic 1 2ကိုနှိပ်ပါမယ်ဒီ coordinate မှာအမှတ်ထည့်ထားရပါမယ် selection ပေးပါမယ် keyboard ကနေ delete ကိုနှိပ်ပါ control D ကိုနှိပ်ပါဒါဆိုရင်တော့ဒီမှာလိုအပ်တဲ့ဒီဇိုင်းရသွားပါပြီတကယ်လို့ဒီရွှေပြည်သားတစ်ရက်ခွက်ဆိုတာစာလေးကိုထပ်ပြီးတော့ stroke ဖွင့်ချင်သေးတယ်ဆိုရင်တော့မူတူကိုယူပါမယ်ဒီစာပေါ်မှာ right click နှိပ်လိုက်ပါအပေါ်ဆုံးမှာပေါ်နေတဲ့စာလေးကိုတစ်ချက်ရွေးလိုက်ပါ layer style ထဲကနေပြီးတော့ stroke ကိုရွေးပေးပါမယ် stroke မှာလိုချင်တဲ့ color ကိုရွေးမယ် size မှာလိုအပ်သလိုရွေးပေးပါမယ် OK ကိုနှိပ်ပါမယ်ဒါဆိုရင်တော့လိုချင်တဲ့ဗနိုင်းပုံသဏ္ဍာန်လေးပြီးသွားပါပြီအားလုံးပြီးသွားပြီဆိုရင်တော့ layer ထဲမှာရှိနေတဲ့ flatten image ကိုနှိပ်ပြီးတော့ file ထဲမှာရှိနေတဲ့ CS နဲ့မိမိလိုချင်တဲ့ folder ထဲမှာ file name ပေးပြီးတော့တင်လို့ရပါပြီsys ကိုနှိပ်ပါမယ် quality မှာ12ကိုထားပေးပါမယ်ဒါဆိုရင်တော့ဗနိုင်းသွားထုတ်လို့ရပါပြီ